ဓာပူးရဲ့ဇယိုက်စုံလင်းတဲ့ဖေဗီယန်တချို့ရန်သူကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဓာပူးရဲ့မျိုးစားစုံလင်လာတဲ့ version တွေအကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ် tradition နဲ့ဓာပူးလူလကူကူပြောရရင်တော့ comic တွေမှာပါတဲ့ဓာပူးနဲ့ရုပ်ရှင်ဖြစ်ထွက်ထားတဲ့ Ryan Reynolds သေုပ်ဆောင်ထားတဲ့ဓာပူးပေါ့ classic ဓာပူးတယောက်ရဲ့ vibe တွေ general tone တွေအပြည့်ပါနေတဲ့ version မှာဇက်ကောင်ကလှင်မြန်နေခံမှန်ရခတ်တယ်မယုံနိုင်လောက်တဲ့အမူအကျင့်လေးတွေရှိမယ်ကောမစ်ဒီတွေမှာပျော်စရာကောင်းတဲ့ရီစရာကောင်းတဲ့ဇက်ကောင်တယောက်လည်းဖြစ်ပြီးတခြားဟီးရိုးတွေပေါ်ပြုမှုပြောဆိုပုံတွေကမတိမဲမြင်တဲ့ထူးခြားနေပါလိမ့်မယ်ဝူဗာရင်းနဲ့အဖွဲ့ဖွဲ့ခဲ့တဲ့အန်တီဟီးရိုးတယောက် classic version ကတခါတလေမှာတော့အကောင်းဆုံးဖြစ်ပါတယ် X-Force X-Force တပ်ဘူးမှာတော့ဇယုတ်ပြောင်းသွားတာတွေ့ရတယ်တပ်ဘူးဆိုတာကတကူတော်ရှိနေတတ်တဲ့သူတယောက်အခုဒီ version မှာတော့အဖွဲ့နဲ့အလုပ်လုပ်နေပြီးအဆင်ပြေနေတဲ့ version မြင်နေမှကြားတဲ့ပုံစံမျိုးနဲ့စီစီလုံးလုံးဖြစ်နေတာတွေ့ရတော့ကြည်နူးစရာလည်းကောင်းတယ်အဖွဲ့ရဲ့လှုပ်ဝက်ချက်တွေဟာဓာတ်ပိုးရဲ့တွေးတော့စဉ်းစားမှုတွေကိုတိုးတက်စေပြီးတော့အဖွဲ့ကထွက်သွားတဲ့အခါတိုင်းမှာလည်းခဏခဏဆိုသလိုအဖွဲ့ရဲ့ပြင်ပြန်ရောက်ပြီးတာဝန်တွေကိုထမ်းဆောင်ရတယ်။ဝစ်ဆောင်ပိုင်းမှာလည်းမြင်မှုနေကြအယောင်တွေမဟုတ်တော့ပဲမိကိုရောင်ကိုအသုံးပြုထားတာကအမြင်ပိုင်းမှာလည်းစမ်းနေစေပါတယ်။ Ultimate ဓာတ်ပိုး Ultimate Universe မှာတော့ Marvel Universe မှာရှိတဲ့ Hero တွေရဲ့တခြား Version တွေလည်းပါဝင်နေပြီးဓာတ်ပိုးကတော့ Wade Wilson လို့ခေါ်ပါတယ်။အသွင်ပြင်ရော origin ရောအပြင်ပင်ကိုစီရိုက်နဲ့ခံယူချက်တွေကလည်းပြိသက်တွေတည်ထားတဲ့ဓာတ်ပူးနဲ့တတော်လေးကွာခြားပါတယ်။ Wakanda စစ်ပွဲတွေကနေရခဲ့တဲ့မျက်နှာကဒဏ်ရာတွေကို plastic မျက်နှာဖုံးနဲ့အုပ်ထားတယ်။ Multiverse Event ဓာတ်ပူး Corps ကိုဖွဲ့စည်းရအခါမှာ Ultimate ဓာတ်ပူးနာမည်ကိုခံယူခဲ့တယ်။တန်မာရဲ့လက်မောင်းနေရှိပြီးစိတ်ကတော့ညံ့ဖြင်းပြီးတော့ရုံမာပါတယ်။ဓာတ်ပူး2099 timeline ကိုတော့ hero တွေကသူကိုယ်ပိုင်လမ်းကြောင်းနေနဲ့ရောက်လာခဲ့ပါတယ်။ Eden Mask Spider-Man 2099ကအထင်ရှားဆုံးဖြစ်ပြီး Deadpool 2099ကိုလည်းလစ်လူရှူထားလို့မရပါဘူး။ Water ကဝေစင်ရဲ့သမီးဖြစ်ပြီးသူ့အဖေကိုမုန်းတီးပေမဲ့ Deadpool အင်ကြီးကိုဝစ်စင်မှုဆုံးဖြတ်ခဲ့တယ်။ဒီ Deadpool မှာကိုယ်ပိုင်နဂါးတစ်ကောင်ရှိတယ်။စစ်ပွဲတွေထဲမှာအဲ့နဂါးနဲ့အတူတိုက်ခိုက်တယ်။ Villain နဲ့စတင်ခဲ့ပေမဲ့လည်းနောက်ပိုင်းမှာစဉ်းစားသုံးသပ်ပြီးသူ့အဖေလုံနိုင်တာရဲ့ထပ်ပို့ပြီးလုံနိုင်ခဲ့တယ်။ဝါတာကသူ့အဖေဝေစင်ဘယ်တုန်းကမှမဖြစ်နိုင်ခဲ့တဲ့ဓာတ်ပူး version ဖြစ်ပါလိမ့်မယ်။ Lady ဓာတ်ပူး Wonder ဝေစင်ကမတူညီတဲ့ကဘာကနေဆင်းသက်လာပြီးဒီ Lady ဓာတ်ပူးကတော့ @116 မှာစွန့်စားမှုများစွာနဲ့သူမရဲ့ဓာတ်ပူး light ကိုစတင်ထားပါတယ်။ Wayne နဲ့တူညီတဲ့ main clip တယောက်ဒါတိုင်းမှာပို့ပြီးကြွန့်ကျင်ပြီး fan တွေသိထားအထက် Lady ဓာတ်ပူးကပို့ပြီး hero ဆန်လွန်းနေ။ရှင်ထိတ်စရာစွန့်စားမှုတွေလုပ်တတ်တယ်။ Steve Rogers ရဲ့ variant တယောက်ဦးဆောင်တဲ့ဖက်စစ်နိုင်ငံကိုတော်လှန်နေတဲ့အဖွဲ့ဝင်တယောက်လည်းဖြစ်တယ်။လက်တွေ့မှာလည်းအောင်မြင်မှုတွေရခဲ့ပြီးစည်သေးမှုတွေလည်းလုပ်ခဲ့တယ်။တိုက်ခိုက်မှုပုံစံရောနေထိုင်မှုအပိုင်းမှာပါပုံမှန်ကလတ်တက်တက်နိုင်တဲ့ဓာတ်ပူးလို့မဟုတ်ဘဲတည်ငြိမ်တာကိုတွေ့ရတယ်။ဂွန်ပူးမာဗယ်ကဟာတာနှောတဲ့ဇက်ကောင်တွေကိုကြီးလိုက်ရင်ဂွန်ပူးဟာချစ်စရာအကောင်းဆုံးနဲ့ fan တွေချစ်ကြတဲ့ဇက်ကောင်တစ်ကောင်ဖြစ်ပါတယ်။ Assassin တွေရဲ့တခြား version တွေကိုနှိမ်နင်းခြင်းတဲ့နေရာမှာအစွန်းရောက်ပေမဲ့ပေါ်ရွေပြီးဓာတ်ပူးတွေကြားမှာထူးထူးဆန်းဆန်းဖြစ်နိုင်ပါတယ်။တပူဟာရည်စရာပြောတခြားသူကိုမခံချင်အောင်ပြောရမှာထူးချွန်ပေမဲ့လူတွေကိုမခင်တတ်ပါဘူး။ဂွန်ပူးကတော့လူတွေပေါ်မှာခင်မင်းတဲ့စိတ်ရှိတယ်။မာတီဗတ်ထဲမှာဂွန်စတေစီရဲ့ variant တွေကအများကြီးရှိပါတယ်။အဲ့ထဲမှာဂွန်ပူးကတော့အမြဲတမ်းတည်မြဲနေပြီးအချိန်ကြာရှိလာတဲ့ version တစ်ခုပါ။ကင်းတပူ S110 ဟာအချိန်တန်ကြာကွဲပြားခြားနားတဲ့အခန်းကဏ္ဍကိုရယူထားပါတယ်။သူဟာ monster တွေရဲ့ဘီယံဖြစ်လာပြီး King of the Pool လို့ခေါ်တွင်စေတယ်။သူမှာပလင်တစ်ခုရှိပြီး Marvel Universe က Monster တွေအားလုံးကို Staten Jones မှာကြက်မတ်အုပ်ချုပ်ခဲ့တယ်။တာဝန်သိစေကြောက်တော့အကျင့်ကနည်းနည်းပြောင်းသွားတယ်။ဝစ်စုံလည်းပြောင်းသွားပြီး Rabbi ဝစ်တဲ့ဝစ်စုံနေနေအောင်ဆင်မာသေးတယ်။လူသားတွေကိုကူညီရမယ်ဆိုတဲ့အသည့်လည်းရှိသွားပြီးသူ့ရဲ့နိုင်ငံပေါ်ကိုတော်တော်လေးဂရုစိုက်နိုင်ခဲ့တယ်။ Venom ပူ Marvel Universe မှာ Venom နဲ့တခြား Hero တွေကိုပေါင်းစပ်ခဲ့တယ်။စင်ပီယိုတစ်ကောင်ရဲ့စွမ်းအားတွေနဲ့တခြား Hero တယောက်ရဲ့စွမ်းအားနဲ့ပေါင်းစပ်လိုက်မယ်ဆိုရင်တော်တော်လေးကျန်းသွားမယ်ဆိုတာတွေးကြည့်ုံနဲ့သိနိုင်ပါတယ်။တပူးကသူ့ရဲ့ကိုယ်ပိုင်ပြောင်းလဲမှုကြောင့်ပဲ Venom ပူးဖြစ်လာပြီးခဏခဏတည်ပြီးပြောင်းပြောင်းရှင်းတဲ့ version လည်းဖြစ်ပါတယ် Venom လိုမျိုးပါစပ်သုံးပြီးတိုက်ခိုက်တဲ့ပုံစံကလွဲလို့ Venom လိုပဲတခြားရာတွေအားလုံးလှုပ်ဆောင်နိုင်ပါတယ်တပူးရဲ့စိတ်လည်းအကုန်ပျောက်သွားတာမဟုတ်ဘူးအမြင်နဲ့ဗိုက်ဆံနေတဲ့အချင်းကလည်းမပျောက်သွားပါဘူး Event တပူး Cosmos မှာအရန်မိုက်တဲ့ design ဝတ်စုံနဲ့ပါဝင်ထားတယ် Venom နဲ့တပူးတို့ရဲ့အကောင်းဆုံးဆိုတဲ့ power တွေကိုပေါင်းစပ်ထားတဲ့ version ပါပဲ Sam ပူးအကယ်၍တပူးဟာတနက်တွေဓာတ်တွေကိုအိမ်အနေရမှာချိန်ပြီးတင်းထားမယ်ငင်းကြဲသမားတယောက်အနေနဲ့ဘဝကိုဖျက်ဆီးနေမယ်။ဓာတ်ပူးကိုအဲ့လိုကာရက်တာမျိုးနဲ့စိတ်ကူးရင်ကြည်ပူးပါသလား။ဒီ version ကတော့ငင်းကြဲသမားလေးဓာတ်ပူးကိုမြင်ရမှာပါ။ဇံပူးလို့ခေါ်ပါတယ်။တရှိတတ္တဝါတွေကိုလည်းဒုက္ခမပေးတော့ဘူး။ငင်းကြဲနဲ့ငွေသက်ကသူ့ဝိစုံပေါ်မှာလည်းပေါ်လွင်နေတယ်။အဖြူရောင်ကဝိညာဉ်ရဲ့အေဂျင့်မှုကိုပြတယ်။လူနေမှုပုံစံပြောင်းသွားပြီးအရာရာကိုရောင်ရမ်းတင့်တယ်နေတယ်။သူတော်ကောင်းလေးကိုဓာတ်ပူးဖြစ်ပြီးကျွတ်တန်းဝင်သွားမလားမပြောတတ်တော့ပါဘူး။ဓာတ်ပူး
ထရက်ဘူးက Marvel Universe မှာအကောင်းဆုံးလူသက်သမားပါ Marvel ကစက်ကောင်တိုင်းကိုတက်ပစ်ဖို့ mission တွေကိုထရက်ဘူးကလှုပ်ဆောင်နေတာဖြစ်ပါတယ် Evet Deadpool Corps ရဲ့ခေါင်းဆောင်နေရာကိုရာယူဖို့စ조사နေပြီး Deadpool Variant တွေကိုပြန်တိုက်ခိုက်တဲ့တယောက်တည်းသော Deadpool Version မှာသူကတေဆုံးခဲ့ပေမဲ့လည်း Acid One ဆက်က Wade Wilson ရဲ့အကူအညီကြောင့်ပြန်ရှင်လာခဲ့ပါတယ်ဟုတ်ကဲ့ပါ Deadpool Variant ရဲ့အကြောင်းကတော့ဒီလောက်ပါပဲဗျနောက်ထပ် Hero တွေအကြောင်းကိုခံစားခြင်းနဲ့ဆိုရင်တော့ Channel လေးကို Like and Subscribe လေးလုပ်ပြီးသွားကြပါအောင်ခင်ဗျာနောက် Video မှာပြန်တွေ့ပါမယ်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်